အားလုံးမင်္ဂလာပါမြန်မာ Accent Channel လေးကိုပြန်လည်ကြိုဆိုပါရစေ။ဒီဗီဒီယိုထဲမှာတော့ K1 interview မှာမေးလာနိုင်တဲ့မေးခွန်းလေ့ကျင့်ခန်းလေးများတင်ဆက်သွားမှာပဲဖြစ်ပါတယ်။ Grace ဒီ K1 interview နဲ့ပတ်သက်ပြီးပေါ့နော် research တွေလည်းအများကြီးလုပ်ထားတယ်။အခုကို research ထားတဲ့အပေါ်မှာပေါ့နော် Grace သူတို့မေးလာနိုင်တဲ့မေးခွန်းတွေဒါစုထားတာဖြစ်ပါတယ်။အခုအဓိကပေါ့နော်ကိုက K1 interview သွားတဲ့အခါမှာသူတို့မေးလာနိုင်တဲ့အပိုင်း၃ပိုင်းရှိပါတယ်။ပထမတစ်ပိုင်းကတော့သင်ရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေကိုမေးမဲ့အပိုင်းပဲဖြစ်ပါတယ်။ဒုတိယတစ်ပိုင်းကတော့သင်ရဲ့လက်သွဲပေါ်ရဲ့ပေါ့နော်အချက်လက်တွေကိုမိမှာဖြစ်တဲ့ပြီးရင်တတိယကကြတော့သင်တို့နှစ်ယောက်ရဲ့ဒီဆက်ဆံရေးသမိုင်းကိုပေါ့နော်မိမှာဖြစ်ပါတယ်ဒီဗီဒီယိုထဲမှာတော့ဒီ၃ပိုင်းမှာမေးလာနိုင်တဲ့မေးခွန်းတွေစုပြီးတော့တင်ဆက်သွားမှာပဲဖြစ်ပါတယ်ကဲဒါဆိုဗီဒီယိုလေးကိုစလိုက်ကြရအောင်ဒီဗီဒီယိုထဲမှာတင်ဆက်မယ့်မေးခွန်းတွေက Grace အင်္ဂလိပ်ရောဗမာလိုရောပေါ့နော်နှစ်ခုစလုံးပြောသွားမှာဖြစ်ပါတယ်ကိုအနေနဲ့လည်းဒီအင်္ဂလိပ်လိုမေးလာတဲ့အခါမှာကိုလည်းလေ့ကျင့်ခိုင်းရအောင်လို့ပေါ့နော် Grace အင်္ဂလိပ်လိုလေးလည်းပါမှာဖြစ်တယ်ကဲဒါဆိုရင်တော့ဗီဒီယိုလေးကိုစလိုက်ကြရအောင်အရင်ဦးဆုံး personal information သင်ရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေဖြစ်ပါတယ် What is your full name What is your full name သင်ရဲ့နာမည်အပြည့်စုံကဘယ်လိုခေါ်လဲသင်ရဲ့နာမည်အပြည့်စုံကဘယ်လိုခေါ်လဲWhen is your birthday? When is your birthday? သင်ရဲ့မွေးနေ့ကဘယ်တော့လဲသင်ရဲ့မွေးနေ့ကဘယ်တော့လဲ How old are you? How old are you? သင်အသက်ဘယ်လောက်ရှိပြီလဲသင်အသက်ဘယ်လောက်ရှိပြီလဲ What is your nationality? What is your nationality? သင်ကဘယ်နိုင်ငံသားလဲသင်ကဘယ်နိုင်ငံသားလဲ What language do you speak?What language do you speak? သင်ဘယ်ဘာသာစကားပြောလဲသင်ဘယ်ဘာသာစကားပြောလဲ Were you previously married? Were you previously married? If so, when? If so, when? သင်အရင်မှအိမ်ထောင်ကြဘူးလားအကယ်လို့ကြဘူးလဲဆိုရင်ဘယ်တော့ကလဲနောက်ထပ်တနည်းနဲ့သူတို့ဒီမေးခွန်းလေးကိုပေါ့နော်မေးလာနိုင်တာက Have you been married before? Have you been married before?သင်အရင်မှအိမ်ထောင်ပြုတ်ဖူးလား Have you been married before? Do you currently work? Do you currently work? သင်လက်ရှိအလုပ်လုပ်နေလားသင်လက်ရှိအလုပ်လုပ်နေလား Have you been to the United States before? Have you been to the United States before? သင် US ကိုအရင်မှရောက်ဖူးလားသင် US ကိုအရင်မှရောက်ဖူးလား If so, when, how, and why?If so, when, how, and why? ရောက်ဖူးတယ်ဆိုရင်ဘယ်တော့ကလဲဘာကြောင့်လဲဘယ်လိုရောက်ဖူးတာလဲဘယ်တော့ကလဲဘာကြောင့်လဲဘယ်လိုရောက်ဖူးတာလဲ Do you have family living in the United States? Do you have family living in the United States? သင်ရဲ့မိသားစုတွေအမေရိကမှာရှိလားသင်ရဲ့မိသားစုတွေအမေရိကမှာရှိလား If so, where? ရှိတယ်ဆိုရင်ဘယ်မှာလဲ Have you had K1 fiancé visa before? Have you had K1 fiancé visa before? If so, when? သင် K1 visa အရင်မှရဖူးသလားအကယ်လို့ရဖူးလဲဆိုရင်ဘယ်တော့ကလဲသင် K1 visa အရင်မှရဖူးသလားအကယ်လို့ရဖူးလဲဆိုရင်ဘယ်တော့ကလဲ Have you been arrested before? Have you been arrested before? သင်အဖမ်းခံရဖူးသလားသင်အဖမ်းခံရဖူးသလား If so, for what? If so, for what? အဖမ်းခံရဘူးလဲဆိုရင်ဘာအတွက်အဖမ်းခံရတာလဲ When do you plan on entering the USA? When do you plan on entering the USA? USA ကိုဘယ်တော့သွားဖို့စီစဉ်ထားလဲ USA ကိုဘယ်တော့သွားဖို့စီစဉ်ထားလဲ Do you know what you need to do after you got approved for a K1 fiancé visa? ဒါနည်းနည်းတော့ရှိတယ်ပေါ့နော်ကဲပြန်ပြောမယ် Do you know what you need to do after being approved for a K1 fiancé visa? သင်ဒီ K1 fiancé visa approve ပေါ့နော်ခွင့်ပြုချက်ရပြီဆိုရင်ဘာဆက်လုပ်ရမလဲဆိုတာသိလားတဲ့ကဲသင်ရဲ့ personal information သင်ရဲ့ကိုယ်ရေးကိုယ်တာအချက်လက်အပိုင်းကတော့ဒီလောက်ပဲဖြစ်တယ်ဆက်လက်ပြီးတော့ကquestion about your fiancé သင်နဲ့စိတ်ဆက်ထားတဲ့သူရဲ့အချက်လက်တွေမေးမှာဖြစ်ပါတယ် What is your fiancé name? What is your fiancé name? သင်ရဲ့ fiancé နာမည်ကဘာလဲသင်ရဲ့ fiancé နာမည်ကဘာလဲ
When is your fiancé birthday? When is your fiancé birthday? သင် fiancé ရဲ့မွေးနေ့ကဘယ်တော့လဲသင် fiancé ရဲ့မွေးနေ့ကဘယ်တော့လဲ Where was your fiancé born? Where was your fiancé born? သင် fiancé ကဘယ်မှာမွေးတာလဲသင် fiancé ကဘယ်မှာမွေးတာလဲ How old is your fiancé? How old is your fiancé? သင် fiancé ရဲ့အသက်ကဘယ်လောက်လဲသင် fiancé ရဲ့အသက်ကဘယ်လောက်လဲ What is your fiancé phone number or email? What is your fiancé phone number or email? သင် fiancé ရဲ့ဖုန်းနံပါတ်ဒါမှမဟုတ်ရင် email ရပါလဲသင် fiancé ရဲ့ဖုန်းနံပါတ်ဒါမှမဟုတ်ရင် email ရပါလဲ Does your fiancé have some favorite hobbies or interests? Does your fiancé have some favorite hobbies or interests? ဒီမေးခွန်းမှာတော့သင်ရဲ့ fiancé မှာသူစိတ်ဝင်စားတဲ့ဒါမှမဟုတ်သူဝါသနာပါတဲ့အရာလေးတွေရှိလားလို့မေးတာပါ Does your fiancé go to college? Does your fiancé go to college? If so, where? သင် fiancé က college သွားလားသွားတယ်ဆိုရင်ဘယ်က college သွားတာလဲသင် fiancé က college သွားလားသွားတယ်ဆိုရင်ဘယ်က college သွားတာလဲ Has your fiancé got married before? If so, when and why he or she got divorced? Has your fiancé got married before? If so, when and why he or she got divorced? သင်ရဲ့ fiancé ကအရင်မှအိမ်ထောင်ကြဘူးလားအကယ်လို့ကြဘူးလဲဆိုရင်ဘယ်တုန်းကလဲပြီးရင်ဘာကြောင့်ကွဲသွားတာလဲအကယ်လို့များသင်ရဲ့ fiancé ကအိမ်ထောင်ကြဘူးလဲဆိုလို့ရှင်သူတို့ရဲ့အရင်အိမ်ထောင်အချက်လက်လေးတွေပေါ့နော်သင်ကိုမေးလာနိုင်တယ်ဥပမာမိတ်ခွန်းတွေကတော့ What is your fiancé ex-spouse name? What is your fiancé ex-spouse name? Fiancé ရဲ့အရင်လက်သွဲပေါ်နာမည်ကဘယ်လိုခေါ်လဲ Fiancé ရဲ့အရင်လက်သွဲပေါ်နာမည်ကဘယ်လိုခေါ်လဲပြီး Where does your fiancé live? Where does your fiancé live? သင် fiancé ကဘယ်မှာနေလဲသင် fiancé ကဘယ်မှာနေလဲ Does your fiancé live with anyone? Does your fiancé live with anyone? သင် fiancé နဲ့အတူတူနေတဲ့သူများရှိလားသင် fiancé နဲ့အတူတူနေတဲ့သူများရှိလား Does your fiancé have children? If so, how many? Does your fiancé have children? If so, how many? သင်ရဲ့ fiancé မှာသားသမီးတွေရှိလားရှိတယ်ဆိုရင်ဘယ်နှစ်ယောက်လဲသင်ရဲ့ fiancé မှာသားသမီးတွေရှိလားရှိတယ်ဆိုရင်ဘယ်နှစ်ယောက်လဲ What is your favorite thing about them? What is your favorite thing about them? သူနဲ့ပတ်သက်ပြီးသင်အနှစ်သက်ဆုံးအရာကပါလဲသူနဲ့ပတ်သက်ပြီးသင်အနှစ်သက်ဆုံးအရာကပါလဲအကယ်လို့များသင်ကိုဒီမေးခွန်းလေးမေးလာတယ်ဆိုရင်တော့ဘောနော်အရန်စိတ်ချုပ်စရာမလိုပါဘူးသူတို့အဓိကမေးချင်တာကတော့သင်ဒီလူကိုဘာကြောင့်ကြိုက်တာလဲလို့မေးချင်တာပါကဲနောက်ဆုံးအပိုင်းလေးပဲဖြစ်ပါတယ်ဒါကတော့ relationship history သင်တို့ဆက်ဆံရေးသမိုင်းလေးကိုမေးမှာဖြစ်ပါတယ် When and where did you and fiancé meet? When and where did you and fiancé meet? သင်နဲ့သင် fiancé ကဘယ်မှာဆုံကြတာလဲဘယ်တုန်းကဆုံကြတာလဲသင်နဲ့သင် fiancé ကဘယ်မှာဆုံကြတာလဲဘယ်တုန်းကဆုံကြတာလဲ How long have you know your fiancé? How long have you know your fiancé? သင်ရဲ့ fiancé ကိုတည်တာဘယ်လောက်ကြာပြီလဲသင်ရဲ့ fiancé ကိုတည်တာဘယ်လောက်ကြာပြီလဲ How many times have you and your fiancé meet in person? How many times have you and your fiancé meet in person? သင်နဲ့သင် fiancé ပေါ့နော်အပြင်မှာလူချင်းတွေ့တာဘယ်နှခေါက်လောက်ရှိပြီလဲသင်နဲ့သင် fiancé ပေါ့နော်အပြင်မှာလူချင်းတွေ့တာဘယ်နှခေါက်လောက်ရှိပြီလဲ Where did you and your fiancé meet in person? Where did you and your fiancé meet in person? သင်တို့နှစ်ယောက်လူချင်းဘယ်နေရာမှာတွေ့ကြတာလဲသင်တို့နှစ်ယောက်လူချင်းဘယ်နေရာမှာတွေ့ကြတာလဲ What activities do you enjoy doing together? What activities do you enjoy doing together? အတူတူဘာလုပ်ရတာကြိုက်လဲအတူတူဘာလုပ်ရတာကြိုက်လဲ Have you ever met your fiancé parents? Have you ever met your fiancé parents? Why and why not? Why or why not? သင်ရဲ့ fiancé ရဲ့မိဘတွေတွေ့ပြီးပြီလားတွေ့ပြီးပြီဆိုရင်တော့ဘာကြောင့်လဲမတွေ့ရသေးဘူးဆိုရင်ဘာလို့မတွေ့ရသေးတာလဲ Has your fiancé ever visited you in your country?
Has your fiancé ever visited you in your country? တင် fiancé ကတင်ကိုတင်နိုင်ငံထဲမှာလာတွေ့ဖူးလားတင် fiancé ကတင်ကိုတင်နိုင်ငံထဲမှာလာတွေ့ဖူးလားအကယ်လို့တင်က US မှာမဟုတ်ဘူးပြည်ပကနေ interview ဖြေရတဲ့သူဆိုရင်တော့တင်ကိုဒီမေးခွန်းလေးလည်းမေးလာနိုင်တယ် Have you visited your fiancé in the US? Have you visited your fiancé in the US? တင်ရဲ့ fiancé ကို US မှာတော့တွေ့ဖူးလားတင်ရဲ့ fiancé ကို US မှာတော့တွေ့ဖူးလားပြီးရင် When did your fiancé propose to you? When did your fiancé propose to you? တင် fiancé ကတင်ကိုဘယ်တော့ကလက်ထပ်ခွင့်တောင်းတာလဲတင် fiancé ကတင်ကိုဘယ်တော့ကလက်ထပ်ခွင့်တောင်းတာလဲဒီမေးခွန်းဆက်မယ် How did your fiancé propose to you? How did your fiancé propose to you? တင်ရဲ့ fiancé ကတင်ကိုဘယ်လိုလက်ထပ်ခွင့်တောင်းတာလဲတင်ရဲ့ fiancé ကတင်ကိုဘယ်လိုလက်ထပ်ခွင့်တောင်းတာလဲ Did you have an engagement party? Did you have an engagement party? Who was there? Who was there? တင်စေးစပ်ပွဲလုပ်လားတင်စေးစပ်ပွဲလုပ်လားအကယ်လို့လုပ်တယ်ဆိုရင်ဘယ်သူတွေတက်ရောက်ခဲ့တယ်လဲစေးစပ်ပွဲလုပ်တယ်ဆိုရင်ဘယ်သူတွေတက်ရောက်ခဲ့တယ်လဲ Have you already planned the wedding? Have you already planned the wedding? If so, do you have proof? Do you have proof? တင်မင်္ဂလာဆောင်ဖို့စီစဉ်ထားတာတွေရှိပြီလားမင်္ဂလာဆောင်အတွက်စီစဉ်ထားတာတွေရှိပြီလားရှိတယ်ဆိုရင်တက်သေးပြနိုင်တာများရှိလားတက်သေးပြနိုင်တာများရှိလားအဲ့ဒါနဲ့သူတို့နောက်ထပ်မေးခွန်းမေးလာနိုင်တာကြတော့ Who will be at your wedding? Who will be at your wedding? တင်းရဲ့မင်္ဂလာဆောင်မှာပေါ့နော်ဘယ်သူတွေလာမလဲလို့မေးတာပါတင်းရဲ့မင်္ဂလာဆောင်မှာဘယ်သူတွေလာမလဲပြီးရင်တော့ Are your parents attending your wedding? Are your parents attending your wedding? တင်းမိပါတယ်တင်းရဲ့မင်္ဂလာဆောင်ကိုတက်ရောက်ကြမလားပြီးရင်နောက်ဆုံးမေးခွန်းတစ်ခုဒါလေးကအရင်အရေးကြီးပါတယ် Where will you and your fiancé live after marriage? Where will you and your fiancé live after marriage? ဒီမေးခွန်းကအရင်အရေးကြီးတယ်တင်းတို့နေရာကိုအိမ်ထောင်ကြပြီးပြီဆိုရင်ဘယ်မှာပေါ့နော်နေကြမလဲလို့မေးတာဖြစ်ပါတယ်ဆိုတော့ဒါအခုအဓိကပေါ့နော်မင်္ဂလာဆောင်ပြီးရင်တော့တင်းတို့ပါစီစဉ်ထားတယ်ပေါ့ဒါလေးတွေသူတို့ရှင်းပြပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဗီဒီယိုလေးကတော့ဒီလောက်ပဲဖြစ်ပါတယ်အခုလို့အဆုံးထိကြည့်ပေးတာအရင်ကျေးဇူးတင်နေဒီကနေ့တင်ဆက်သွားတယ်ပေါ့နော်လေ့ကျင့်ခန်းလေးတွေကလည်းတရားပေးသက်ကြီးတွေအတွက်အထောက်အကူပြုမယ်လို့လည်းယုံကြည်ပါတယ်ပြီးရင်တော့ Grace အနေနဲ့ပေါ့နော်ဒီကနေ့တင်ဆက်သွားတဲ့မေခွန်းတွေကိုဒီ short video လေးလိုမျိုးလုပ်ပြီးတော့တင်ဆက်ဖို့လည်းရှိပါတယ်ဒါကကြတော့ကိုဒီအလုပ်လုပ်နေနေပေါ့နော်ကွာအချိန်သိမ့်မရအောင်ဒါမှရတဲ့အချိန်လေးမှာလေ့ကျင့်ရှင်နေဆိုရင်လေ့ကျင့်လို့ရအောင်လို့ short video လေးလုပ်ဖို့ရှိပါတယ်ဒါလေးလည်းတော့ကြည့်နိုင်တယ်ပေါ့နော်ကဲဒါဆိုတော့ဒီလောက်ပဲဖြစ်ပါတယ်Grace ရဲ့ channel လေးကိုလည်းပေါ့နော် subscribe မပေးရသေးဘူးဆိုရင် subscribe ပေးသွားပါနောက် video မှာပြန်တွေ့ကြမယ် bye